မင်္ဂလာပါ mDrive ရဲ့ knowledge sharing လုပ်ပေးနေတဲ့ new episode လေးကနေပြန်လည်ကြိုဆိုလိုက်ပါတယ် focus ကိုအသုံးပြုထားရင်ကိုယ်အသုံးပြုနေတဲ့ပုံမူတည်ပြီးတော့ notifications တွေကိုလိုအပ်တယ်လို့ပိတ်ထားလို့ရပါတယ်အလုပ်အတွက်လားကားမောင်းတာလားဒါမှမဟုတ်ကိုယ်ပဲအရာကိုပဲလုပ်လို့ကိုယ်စိတ်ကြိုက် focus တစ်ခုကိုဖန်တီးနိုင်ပါတယ်ပထမဆုံး settings app ထဲကိုဝင်ပြီး focus ကိုနှိပ်ပါDo not disrupt လိုမျိုးရွေးချယ်စရာတွေကိုမြင်တွေ့ရမှာဖြစ်ပြီးသူ့ကိုဖွင့်ထားရင် default အရာ notifications တွေအကုန်လုံးကို silent လုပ်ပေးလိုက်မှာဖြစ်ပါတယ်။သူနဲ့အတူ personal, sleep နဲ့ work ဆိုတဲ့ options တွေကိုနှိပ်ပြီးတော့ customize လုပ်နိုင်မှာဖြစ်ပါတယ်။တကယ်လို့ share across devices ကိုဖွင့်ထားရဆိုရင်တော့ကိုယ့်ရဲ့ Apple ID ကို sign in လုပ်ထားတဲ့ device တိုင်းမှာ focus ကိုရရှိနိုင်မှာဖြစ်ပါတယ်။ပြီးတော့ device ပေါ်မှာ focus တစ်ခုကိုဖွင့်ထားရင်ကိုယ့် device တွေအကုန်လုံးမှာလည်းအလိုလျောက်ပွင့်သွားမှာပါ။ focus တစ်ခုကို set up လုပ်မယ်ဆိုရင်တော့ညာဘက်အပေါ်တောင်က plus sign လေးကိုနှိပ်ပေးပါကိုပိုင် focus တစ်ခုကိုဖန်တီးဖို့ theme တစ်ခုကိုရွေးချယ်လိုက်လို့ရသလို focus ကိုတန်းနှိပ်လိုက်လို့လည်းရပါတယ်ဒါဆို focus ကိုနာမည်တစ်ခုပေးလိုက်ပြီးအရောင်နဲ့ icon ပုံစံလေးတွေကိုရွေးချယ်ပေးပါပြီးရင်တော့ next ကိုနှိပ်လိုက်ပါအခုဒီ focus အတွင်းမှာကိုလိုချင်တဲ့သူတွေစီက notification တွေကိုလက်ခံနိုင်အောင်ရွေးချယ်နိုင်မှာဖြစ်ပါတယ်ဒါဆို focus ကိုပြန်မပိတ်ခင်အထိအခြားသူတွေစီကနေလာတဲ့ notifications တွေကိုလက်ခံရရှိတော့မှာမဟုတ်ပါဘူး။နောက်ထပ် contacts တွေကိုထပ်ပေါင်းချင်တယ်ဆိုရင်တော့ plus sign လေးကိုနှိပ်ပေးလိုက်ပါ။ပြီးသွားရင်တော့ done ကိုနှိပ်ရမှာပါ။အခုကိုယ့်ရဲ့ device ပေါ်ကိုဘယ်ခေါ်ဆိုမှုတွေကိုလက်ခံမလဲဆိုတာကိုရွေးချယ်နိုင်ဖို့ calls from ကိုနှိပ်လိုက်ပါ။3မိနစ်အတွင်းမှာလူတစ်ယောက်ထဲကနေအချိန်များစွာခေါ်ခဲ့ရင်အချက်ပြအောင်လည်းလုပ်ထားလို့ရတယ်နော်။ပြီးသွားရင်တော့ allow ကိုနှိပ်ပါ။ဒါမှမဟုတ်ဘယ်သူစီကမှဖုန်းခေါ်ဆိုတာကိုမလိုချင်ဘူးဆိုရင်တော့ allow none ကိုနှိပ်ပေးပါပြီးရင် focus ကိုအသုံးပြုနေတော့ဘယ် apps တွေက notification တွေကိုအချက်ပြခွင့်ရမလဲဆိုတာကိုလည်းရွေးချယ်နိုင်ပါတယ် plus sign ကိုနှိပ်ပါ apps တွေကိုရွေးချယ်ပြီးရင်တော့ done ကိုနှိပ်ပေးပါတကယ်လို့ apps တွေက allow list ထဲမှာမရှိရင် calendar alerts နဲ့ delivery notifications လိုမျိုး time sensitive notifications တွေကိုပေးပို့နိုင်အောင်လို့လည်းလုပ်ထားနိုင်ပါတယ်ကိုရွေးချယ်ထားတာတွေကိုအတည်ပြုဖို့အတွက် allow ကိုထပ်နှိပ်လိုက်ပါတကယ်လို့ allow none ကိုနှိပ်လိုက်တယ်ဆိုရင်တော့ focus လုပ်ထားစဉ်အတွင်း time sensitive notifications တွေကိုတော့လက်ခံနိုင်မှာဖြစ်ပါတယ်။ဒါဆိုရင်တော့ focus ကို set up လုပ်လို့ပြီးသွားပါပြီ။ဆက်သွားဖို့အတွက် done ကိုနှိပ်ပေးပါ။နောက်တစ်ဆင့်အနေနဲ့ focus အလုပ်လုပ်ပုံကို personalize လုပ်ကြည့်အောင်။ focus status ကိုဖွင့်ထားတဲ့အခါ messages လိုမျိုး apps တွေက silent လုပ်ထားတဲ့ notifications တွေကိုယ့်စီဝင်နေကြောင်းကိုအသိပေးမှာဖြစ်ပါတယ်။ focus လုပ်ထားစဉ်အတွင်းမှာလည်း notifications တွေကို hide လုပ်ဖို့အတွက် home screen ကိုနှိပ်ပြီးတော့ကိုပြထားခြင်းတဲ့ home screen features တွေကိုရွေးချယ်လို့ရမှာဖြစ်ပါတယ်။ပြီးသွားရင်တော့ lock screen ကိုနှိပ်ပြီးမှိန်လိုက်လို့ရသလို silent လုပ်ထားတဲ့ notifications တွေကိုဒီနေရာမှာလည်းပြလို့ရမှာဖြစ်ပါတယ်။ focus ကိုအလိုလျောက်အခွင့်ပိတ်လုပ်နိုင်ဖို့ add schedule ဒါမှမဟုတ် automation ကိုနှိပ်လိုက်လို့ရပါတယ်။ကိုက focus ကိုလိုချင်တဲ့အချိန်နေရာနဲ့ apps တစ်ခုခုကိုဖွင့်လိုက်တဲ့အချိန်မှာစတင်ဖို့အတွက်ဆိုလည်းရွေးချယ်နိုင်ပါတယ်။ဒါမှမဟုတ်ကိုယ့်ရဲ့ဒီနေရာ app အသုံးပြုမှုနဲ့အခြားအရာတွေလိုမျိုးအချက်ပြမှုပေါ်မူတည်ပြီးကိုယ့် device ကနေ focus ကိုဖွင့်ဖို့အတွက်ဆိုရင်တော့ smart activation ကိုနှိပ်လိုက်လို့ရပါတယ်။ page ရဲ့အောက်ခြေမှာရှိနေတဲ့ focus ကိုဖြတ်ပစ်ဖို့အတွက်ဆိုရင်ရွေးချယ်စရာတစ်ခုရှိပါတယ်။ focus တစ်ခုကိုဖြတ်လိုက်တာနဲ့ device တွေအကုန်လုံးကနေဖယ်ထုတ်လိုက်မှာဖြစ်ပါတယ်။အခုဆိုရင် focus ကိုအသုံးပြုဖို့အဆင်သင့်ဖြစ်နေပါပြီ။ focus ကိုဖွင့်ဖို့အတွက် control center ကိုဖွင့်ပြီး focus ကိုနှိပ်ပေးလိုက်ပါ။စတင်ဖို့အတွက်အဲ့ဒါကိုနှိပ်လိုက်လို့ရသလိုအခြား options တွေအတွက်လည်း more button ကိုနှိပ်လိုက်လို့ရပါတယ်။ focus ကိုပြန်ပြီး edit လုပ်ချင်တယ်ဆိုရင်တော့ settings ကိုနှိပ်လိုက်ပါ။ဒါမှမဟုတ်ရင်လည်း option တစ်ခုကိုရွေးချယ်လို့ရပါသေးတယ်။အခု focus ကိုတစ်နာရီစာအတွက်ဖွင့်ပေးလိုက်ရအောင်။ဒီနှိပ်လိုက်တဲ့ focus ကကိုရွေးချယ်ထားတဲ့ home screen pages တွေကလွှဲရင်အခြား pages တွေကို focus ပိတ်လိုက်တဲ့အချိန်ထိဖွက်ထားပြီးမှဖြစ်ပါတယ်။ကိုက focus တစ်ခုကိုအသုံးပြုနေတဲ့အခါမှာလည်း icon တစ်ခုကိုပြသနေမှာပါ။မတူညီတဲ့ focus တစ်ခုကိုပြောင်းဖို့အတွက်နှိပ်လိုက်လို့ရသလို active focus ကိုနှိပ်ပြီးတော့လည်းပြန်ပိတ်လို့ရပါတယ်။ဒါဆိုကိုယ့်ရဲ့အချိန်တွေအတွက် focus ကိုအသုံးချပြီးကောင်းမွန်တဲ့ moment လေးတွေဖန်တီးနိုင်ပါပြီ။ဒီလိုမျိုး Apple device နဲ့ပတ်သက်တဲ့ knowledge လေးတွေကို user တွေအတွက်အမြဲတင်ဆက်ပေးနေရဖြစ်လို့ Android page လေးကို secret လေးလုပ်ပြီးစောင့်ကြည့်ပေးအောင်နော်။အားလုံးပဲတာယာတဲ့နေ့လေးပိုင်ဆိုင်ကြပါစေရှင်။